ဟုတ်အဲဒီ2021အတွက်ကျွန်တော်တို့ MMPR အနေနဲ့အဲ laptop review လောက်တာကြီးလဲတော်တော်များများသိပြီးချပြီဆိုတော့ဒီ2021မှာကျွန်တော်တို့ထပ်တိုးချက်အနေနဲ့ PC pad တွေ PC component တွေဒီလို monitor တွေစသဖြင့်အဲအရာတွေကိုလည်း review လုပ်ပေးတော့ဖို့စီစဉ်ထားပါတယ်ဆိုတော့ပထမဆုံးကျွန်တော်2021အတွက်ဈေးဥပောက်အနေနဲ့ monitor review လေးလုပ်ဖို့လာရောက် request လုပ်ထားတာရွှေလာမင်းငကကနေပြီးတော့ဒီ acer Nitro VG271 ကိုလာရောက်ပြီးတော့ review လုပ်ဖို့အထားပါတယ်ဆိုတော့ဒီလို review unit လေးကိုလာရောက်ပြီးတော့ကုညီပေးအတွက်လည်းကျေးဇူးအများကြီးတင်ပါတယ်။နောက်ပြီးတော့ဒီ review နဲ့ပတ်သက်ပြီးတော့ဝင်ရောက်ဆက်ဖက်မှုလုံးဝမရှိဘဲ honest ပေးပြောရတဲ့အတွက်လည်းပို့ပြီးတော့ကျေးဇူးတင်ပါတယ်။ဆိုတော့ပထမဆုံးကျွန်တော်တို့ဒီ monitor အကြောင်းလေးကိုမပြောခင်ဒီကောင်ရဲ့နာမည်လေးကိုကျွန်တော်ပြန်ပြီးတော့မိတ်ဆက်ပေးခြင်းနဲ့ဒီကောင်ကacer ရဲ့ Nitro ရဲ့ VG1 series ဒါပေမဲ့28လောက်မှာဖြစ်သွားတဲ့အခါကျတော့ VG271 လို့သူကနာမည်ပေးထားတယ်။ဒီကောင်ရဲ့ဈေးနှုန်းကမြန်မာငွေ3,000+နဲ့4,000+မှာရှိနေမယ်။ဒီကောင်ကိုဘယ်လိုလူတွေအတွက်ကျွန်တော်ကပို့ပြီးတော့ recommend ပေးခြင်းလဲ။Okay အဲ့ဒါနောက်ဆုံးမှပြောမယ်ဆိုရဲစကားတစ်ခုဝင်မယ်ကျွန်တော်အရင်ဆုံး intro အနေနဲ့ spoiler အနေနဲ့ပြောချင်တာကတော့ game ဆော့မယ်ဆိုတဲ့သူတို့အများကြီး recommend ပေးလို့ရရင် monitor တစ်ခုဖြစ်ကောင်းဖြစ်လာနိုင်တယ်အဲ့ဒါဘယ်ချက်တွေကြောင့်ဖြစ်မလဲကျွန်တော်တို့အတူတူဆက်ကြည့်ရပါဘို့ပထမဆုံးကျွန်တော်ပြောချင်တာကဒီဇိုင်းဒီဇိုင်းကဒီကောင် gaming things ဘက်ကိုတည်တည်တတလေးတွားထားတယ်အထူးသဖြင့်ဒီအောက်ဘက်ကဒေါင်းကတော့ကျွန်တော်တို့ဒီအပြင်ကကြည့်မယ်ဆိုရင်3ဘက်ကျုံပေါ့နော်ဒါပေမဲ့အရှိဘက်ကတက်တက်ကြည့်မယ်ဆိုရင်နှစ်ဖက်ကျုံပုံစံအနေထားကိုတွားထားတာဒါက gaming things တစ်ခုဖြစ်သွားတာကိုပို့ပြီးကြွက်တက်သွားစေတာဒီကောင်ရဲ့အယောင်ပေါ့နော်အဲ့ဒီလိုနေရာမှာဒီကြက်သွေးရောင်လေးတွေအမဲရောင်လေးတွဲပြီးတော့ထည့်ပေးလိုက်တဲ့တစ်ချက်ကဒီကောင်ကို gaming monitor မှပို့ပြီးတည်တာသွားစေတယ်နောက်တစ်ချက်ကဒီ base bezel နဲ့အပေါ် bezel ပါတာပေါ့နော် monitor တလုံးကဘလောက်ပဲကောင်းကြည့်ဖြစ်စေမကောင်းကြည့်ဖြစ်စေကျွန်တော် impression မှာအရင်ဆုံးကြည့်လိုက်တာဒီကောင်ရဲ့ bezel ဘယ်လောက်ထူလဲဘယ်လောက်ပါလဲဆိုတဲ့ဟာကိုအရင်ဆုံးကြည့်လိုက်တာဆိုတော့ဒီကောင်ရဲ့ bezel တွေကမြင်တဲ့အတိုင်းပဲတော်တော်လေးကိုပါထားတာကိုသတိထားမိလိမ့်မယ်ဆိုတော့ဒီကောင်ရဲ့အပြင်ပိုင်း design တော်တော်များများလေးကတော့ကျွန်တော်အထင်ဒီ gamer တွေအတွက် user တွေအတွက်ဆွဲဆောင်မှုရှိတဲ့အနေအထားတည်းမှာရှိတယ်အဲ့တော့ကျွန်တော် port တွေဆက်ပြောပြမယ်ဒီကောင်မှာအနောက်ဘက်မှာ visa mod တစ်ခုပါမယ်နောက်ပြီးတော့ဒီ power port ပါမယ် HDMI port နောက်ပြီးတော့ video port စသဖြင့် port တွေတော်တော်များများဆုံဆုံလေးလေးပါတယ်အဲ့တော့ design ပိုင်းမှာဒါအပြင်ပိုင်းကျွန်တော်ကြည့်လိုက်ရတဲ့အသွင်ပြင်လက္ခဏာတွေတော့အဆင်ပြေနေပေါ့နော်တကယ်တမ်းဒီ build quality နဲ့အတွင်းကြကြထက်ကြည့်မယ်ဆိုဘယ်လိုနေမလဲပထမဆုံးကျွန်တော်သတိထားမိတဲ့အတစ်ချက်ကဒီကောင်ကကျွန်တော်အခုလက်ရှိသုံးနေတဲ့ monitor ဆိုရင် mi surface ပေါ့နော် mi surface ဆိုရင်အပေါ်အနေမြင် high အဒီ high ကို adjust အရင်လုပ်လို့ရဒီကောင်ကျတော့အဲ့လို high ကို adjust လုပ်လို့မရဘူးဘလို့လို့လို့ရလဲဆိုတော့ဒီလိုအပေါ်ကိုနည်းနည်းလေးတိုးတင်လို့ရမယ်အောက်ကိုနည်းနည်းလေးရှော့ချလို့ရမယ်ဆိုတော့ဒီလောက်ပဲဒီကောင်ရဲ့ monitor adjust လုပ်လို့ရမယ်နောက်တစ်ချက်ကပိုဆိုးသွားတယ်ဒီကောင်ကဘေးဘက်ကိုလုံးဝ adjust လုပ်လို့မရဘူးပေါ့နော်ဘေးဘက်ကို adjust လုပ်လို့မရဘူးဆိုတော့ဒီကောင်ရဲ့ monitor ကိုအသွင်းနေရာဘာညာဒီလို adjust လုပ်ချင်တယ်ဆိုရင်ကျွန်တော်ကဒီအောက်ဘက်က stand မှာ light လဲ့ရတဲ့အနေအထားတည်းဖြစ်သွားတယ်ဒီဟာကဘာပဲပြောပြောဒီလို3သိန်းခွဲ4သိန်းနဲ့ monitor ရဲ့ထဲမှာဒီလိုမပါလာဘူးဆိုတာတော့ကျွန်တော်အနေနဲ့ဒါ weak ဖြစ်တယ်လို့ပြောလို့ရတဲ့ထဲမှာပါတယ်အဲ့တော့ဒီ acer nitro G271 ရဲ့ဈေးနှုန်းက3သိန်းခွဲ4သိန်းခွဲနေဆိုတဲ့အနေအထားမှာကျွန်တော်ကတော့ဒီကောင်ရဲ့ design build quality ကိုအရင်မကြိုက်သလိုအရင်ဆိုးရယ်လို့လည်းပြောလို့ရတဲ့ထဲမှာထည့်ထားလို့ရတယ်ဘာလို့လဲဆိုတော့ကျွန်တဲ့နေရာပိုင်းနေမှာတော့အပြည့်များများခစားမရှိဘူးကျွန်တော်ခုနကပြောခဲ့တဲ့ဒီ adjust လုပ်လို့မရတဲ့နေရာကတော့နည်းနည်းလေးဒီကောင်ရဲ့ monitor ကိုစိုးစိုးရွားရွားဖြစ်သွားစေလို့မြင်နေအဲ့တော့အမှန်တမ်းပြောရတော့ဗျာ monitor ရဲ့ဒီအပြင်ပိုင်းအသွင်ပြင်လက္ခဏာတွေထဲဒီကောင်ရဲ့ image quality ရဲ့ panel quality တွေကပိုပြီးအရေးကြီးတယ်ဆိုတော့ကျွန်တော်အခုဆက်ပြောမယ့်ဟာတွေကအရေးကြီးတဲ့ဟာတွေဖြစ်သွားပြီအဲ့တော့အရေးကြီးတဲ့အပိုင်းတွေဆိုလို့ကျွန်တော် panel quality ကစပြောမယ်ဗျာဒီကောင်ကိုတုံးပေးထားတာ 27 inches IPS LCD panel ကိုတုံးပေးထားတာ27 inches IPS LCD မှာ 480 resolution အဲ့တော့မှာ high refresh rate ကို 144Hz ကို support လုပ်ပေးထားသေးတယ် 144Hz ကတော့ကျွန်တော်ဒါmonitor အတွက်မနည်းမများလေးပေါ့ဗျာဒီဈေးရောင်းခွင့်မှာအဆင်ပြေရဆိုတဲ့အနေအထားမှာရှိပေမဲ့ဒီကောင်ရဲ့ response time က1 millisecond ဖြစ်သွားတာက FPS game တွေဆိုတဲ့နေရာမှာပို့ပြီးတော့အဆင်ပြေသွားစေတယ်ကာလာပိုင်းအနေနဲ့ကတော့ဒီကောင်က 8bit ကိုပဲတုံးပေးထားတာဖြစ်တဲ့အတွက်ဒီဈေးရောင်းခွင့်မှာတော့အားနည်းလို့ပြောလို့မရဘူးလို့ dynamic quality ကိုလည်းမိမှာမဟုတ်ဘူးနောက်ထပ်တစ်ချက်ကဒီကောင် AMD ရဲ့ FreeSync ကိုလည်း support လုပ်ပေးထားတယ်အဲ့လိုမျိုးနည်းပညာကို support လုပ်ပေးထားတာက monitor ဒီဈေးရောင်းခွင့်မှာတော့တော်တော်လေးကိုအဆင်ပြေလို့ပြောလို့ရတယ်။ဒါကြောင့်ကျွန်တော်အဲ့လိုပြောလိုက်တာလဲဆိုတော့ဒီကောင်က setting ထဲမှာပြောင်းတွားပြီးတော့ပြောင်းလို့ရတဲ့အတွက်ပေါ့နော်။ကျွန်တော်တချို့သုံးလို့ရတဲ့ monitor freezing လုပ်လို့ရတဲ့ monitor တွေလည်းစမ်းမှုတယ်။ဒါပေမဲ့အဲ့လို monitor ရဲ့ကြတော့ပြောင်းထားလားမပြောင်းထားလားလည်းမသိရဘူး setting ထဲမှာတော့ပြောင်းလို့လည်းမရဘူး။ဒီကောင်ကအဲ့လိုမျိုးမဟုတ်ဘဲနဲ့ setting ထဲမှာပါတော့ပြောင်းလို့ရအောင်ဖွင့်ပေးထားတဲ့တစ်ချက်ကြောင့်ဒီဟာလေးကိုတော့ကျွန်တော်တော်တော်ကြီးကိုသဘောကျတယ်လို့ထည့်ပြောလိုက်တာ။ပြီးတော့နောက်ထပ်ဒီကောင်မှာပိုပြီး impressive ဖြစ်ဖို့ကောင်းတဲ့အချက်ကလေးရှိသေးတယ်။အဲ့တခြားတော့မဟုတ်ဘူးပေါ့နော်။ဒါ color accuracy ကျွန်တော်တို့လို creator ရဲ့အတွက်အရင်အရေးကြီးတဲ့ color accuracy ပိုင်းမှာဒီကောင်က100% နီးပါးပေါ့ဗျာအဲ99%ဆိုတော့100%အဲနီးပါး
ကျွန်တော် laptop မှာပြောသလိုပေါ့ဗျာ close to 100% 99% srgb ကို support လုပ်ပေးထားတယ်အဲ့ဒါပုံမိုက်သွားတာကဒီကောင်က hdr 400 ကို support လုပ်ပေးထားတာ hdr 400 ကို support လုပ်ပေးထားတဲ့အတွက်ကျွန်တော်က hdr လို့အနေထားမျိုးမှာ brightness ကို 400 nits ရသွားတဲ့ high ကတော်တော်ယူမိုက်တယ်ဒါဟာကျွန်တော်ဒီဈေးတန်းဝင်ကြီးတခြား monitor တွေနဲ့ရှင်းမယ်ဆိုရင် တခြားကောင်တွေက 250 nits 350 nits စသဖြင့်ပေါ့နော် 300 nits အဲ့လိုအများဆုံး 300 nits လောက်အများဆုံးတွေ့ဖို့ဆိုတော့ဒီကောင်က အဲ့လို monitor နဲ့ရှင်းလိုက်မယ်ဆိုရင်ဒီနေရာမှာအားသာသွားတယ်လို့ပြောလို့ရတယ် အဲ့တော့သူ့ရဲ့ specification ကဒီလောက်ပဲကျွန်တော်ဒီကောင်နဲ့ဘာလို့ဆော့ပြလဲဆိုတော့အဲ first person view ပေါ့နော် fps gain ဆိုရင် fluorescence ဆော့ပြတယ်နောက်ထပ်ဒီ cyberpunk 2077 လို့ကောင်းလေးလေး hdr အနေနဲ့စမ်းကျင်လို့ဆော့ပြတယ်တိတ်လို့မကြိုက်ဘူးနောက် fever ကိုလည်းကျွန်တော်အသေးအံဆော့ပြခဲ့ပြောရရင်ဗျာကျွန်တော်ကိုယ်တိုင်လည်းဒီ high refresh rate ကိုဖုန်းနေတဲ့မိနစ်တော့ gaming laptop မှာပိုစမ်းပြခဲ့ရဗျာဒီလိုမျိုး 144hz refresh rate ဆိုတာ fps gain ဆော့ရတဲ့သူတွေအတွက် တိတိတတာကို post smooth ဖြစ်တယ်နောက်ပြီးတော့စမ်းဖြစ်တဲ့အချိန်တွင်းမှာလည်းဒီကောင်က response time နှေးနေတာတွေတခြား lag ဖြစ်နေတာမျိုးတွေစတဲ့ခံစားချက်တွေကိုမပေးဘူးပေါ့နော်အဲ့ဒီချက်ကတော်တော်လေးအဆင်ပြေပြီးတော့ဒီကောင်က IPS LCD panel ဆိုတော့သိရတဲ့အတိုင်းပဲဗျွင်းအငယ်တွေကတော်တော်ယူမိုက်တယ်နောက်ဒီ black screen မှာတော့သူ့ရဲ့ backlight bleed ဖြစ်တာလည်းအဲ့လိုမရှိဘူးလို့ထင်တယ်ပေါ့နော်မတွေ့ရဘူးနောက်ပြီးတော့ panel quality အနေနဲ့ gaming performance ပိုင်းမှာတော့ဒီကောင်ကကျွန်တော် တော်တော်ကြီးကို impressive ဖြစ်ဖို့ကောင်းတဲ့အထက်မှာထည့်ထားလို့ရတယ်အဲ့တော့ခုနကကျွန်တော်ပြောသလိုမျိုးဒီကောင်က game ဆော့ရတဲ့ နေရာမှာ impressive ဖြစ်တာတော့ဟုတ်ပါဘူးပေါ့နော်ဒါပေမဲ့တကယ်တမ်းကျွန်တော်ဒီကောင်ကိုတောက်လျှောက်ဆန်းတဲ့နေရာမှာ game ပဲဆော့နေတာတော့မဟုတ်ဘူးပေါ့နော်ကျွန်တော်တခြားသောဒီရုပ်ရှင်ကြီးရာတွေနောက်ပြီးတော့ဒီ video editing photo editing စရတဲ့ဟာတွေလောက်ရတယ်အဲ့လိုလုပ်တဲ့အခါမှာကျွန်တော်ရုပ်ရှင်ကြီးရဲ့အခါမှာဒီကောင်ရဲ့ HDR immersive ဖြစ်တာတော်တော်ကြီးကိုသဘောကျဖို့ကောင်းတယ်ဒါပေမဲ့တခုရှိတယ် color accuracy ကောင်းတာလည်းမှန်တယ် ဒီလို HDR immersive ဖြစ်တာလည်းတော်တော်ကြီးကိုအဆင်ပြေတယ်အဲ့ကောင်မှာသဘောမကျဖို့ကောင်းတဲ့အချက်တစ်ချက်ရှိသေးတယ်အဲ့ဒါဘာလဲဆိုတော့ speaker ဘာလို့လဲဆိုတော့ဒီကောင်ရဲ့ speaker ကဗျာကျွန်တော်တာမန် YouTube video တွေဘာညာကြည့်ရတော့အဆင်ပြေတယ်တခြားတခြားသောအဲ့လိုမျိုးရုပ်ရှင်တွေဘာကြီးကြည့်တော့မယ်ကောင်းကောင်းကြီးဟိုငင်းငင်ညောင်ချေးလို့တော့မယ်ဆိုရင်ဒီကောင်ရဲ့ speaker အဆင်မပြေဘူးအမှန်တမ်းပြောရင်တော့ဗျာဒါဆယ်လေးလက်မှ laptop တွေလောက်တောင်ဒီကောင်ရဲ့ speaker quality တိတ်မကောင်းဆိုတဲ့ခံစားချက်ကိုလည်းထက်ရတယ် speaker ပါလာအားသာချက်တစ်ခုဖြစ်သွားပြီမြန်ဒီကောင်ပါလာ speaker အရင်အသုံးတည့်ရလို့ကျွန်တော်အနေနဲ့မမြင်ဘူးဆိုလို့ကျွန်တော်ဒီကောင်ကိုသုံးမယ်ဆိုရင်တော့တခြားဘက်ကျွန်တော်တို့ဒီ sound bar စသဖြင့် bluetooth speaker အဲ့ဒါတော့ထပ်ဝယ်ဖို့လိုလိမ့်မယ်အဲ့တော့ဒီ acer nitro g271 ကကျင်းသေးပေါ်ပြောလို့ရတာသူပေးရတဲ့ဈေးနဲ့အတန်ဆုံး monitor တစ်ခုတော့မဟုတ်ဘူးဘာလို့လဲဆိုတော့ AOC ထဲမှာဒီ 144Hz နဲ့နှစ်သိန်းခွဲလောက်ပဲပေးရမယ် monitor တစ်ခုရှိမယ်နောက်ထပ် Xiaomi ထဲမှာလည်းခုနကကျွန်တော်ပြောခဲ့ 27 inches AR မှာ 165Hz နဲ့ monitor တလုံးကလည်းရှိနေအောင်မယ်ဒါပေမဲ့ဒီကောင်ကိုကျွန်တော်ကရွေးချယ်လို့ရနိုင်မယ့်အကြောင်းပြချက်တွေမရှိဘူးလားဆိုတော့ရှိတယ်အဲ့ဒါဘာလဲဆိုတော့ဥပမာခုနကကျွန်တော်ပြောခဲ့ HDR 400 လို့မျိုး features တွေနောက်ပြီးတော့ acer brand တွေကဖြစ်နေရတယ်နောက်ပြီးတော့ color accuracy မှာဒီ 100% နီးပါးပေါ့နော် srgb 100% နီးပါး ဖြစ်နေတဲ့အချက်တွေကဒီကောင်ကိုရွေးချယ်ဖို့အကြောင်းပြချက်တွေဖြစ်လိမ့်မယ်ဆိုလို့ကျွန်တော်ကျွန်တော်ပြောခဲ့တဲ့ဒီနောက်ဆုံး၃ချက်ကဒါအကယ်၍မိတ်ဆွေတို့ကမလို့အဘူးဆိုရင်နည်းနည်းလေးပြန်ချွေတာပြောတခြား monitor တွေကရွေးကောင်းရွေးလို့ရလိမ့်မယ်အဲ့လိုမှမဟုတ်ဘူးကာလာမှန်တာလည်းလိုချင်တယ်ခုန HDR 400 နည်းလောက်ထိလည်းလိုချင်တယ် acer brand တွေကဖြစ်နေရမယ်ဆိုရင်တော့ဒီကောင်ကရွေးချယ်လို့ရမယ့် monitor တစ်လုံးလို့ပဲပြောရင်အဆုံးထိကြည့်ပေးအတွက်ကျေးဇူးအများကြီးတင်ပါတယ်ဗျ